မင်္ဂလာပါဘက်စကရဲ့ပညာသင်ကြားရေး channel မှာကြိုဆိုပါရစေဒီချိန်ကတော့ဘက်စကရဲ့အထမရသင်ကိုဒီမှာဒီချိန်ရေးမိမဲ့ဖြစ်ပါတယ်ဒီနေ့မှာတော့ဒီချိန်ကအခန်း၄လေ့ကျင့်ခန်း 4.1 အမြောက်ပုံသေးနည်းများနဲ့စာဝဲသေးနည်းများကိုလေ့ကျင့်ခန်း 4.1 ကိုတက်ပေးသွားမှာပဲဖြစ်ပါတယ်ရေဆက်ကြခြင်းမှာကျဲဥပမာ1လေးကိုကြည့်ကြမယ် ah plus bh plus ay plus by ကိုကျဲတို့အောက်မှာစာဝန်းခွဲတဲ့နေရာမှာမျက်စိနဲ့မြင်ပြီးလွယ်ကူအောင်လိုကွင်းလေးတွေရုံဆောင်ခတ်လိုက်မယ် ah plus bh နဲ့တကွင်းခတ်မယ်ကြားရရအပေါင်းလက္ခဏာ ay plus by တကွင်းခတ်မယ်ကဲဒီနှစ်ခုမှာဆိုလို့ရှိရင်တူတဲ့ဟာဒီ h ဖြစ်တယ်အဲ့တော့ h ကိုဘုံထုံမယ်ကြားတဲ့ဟာဒီ a plus b ဖြစ်မယ် plus ပြန်ရေးမယ် ay နဲ့ by မှာတူတဲ့ဟာဒီ y ဖြစ်တယ်အဲ့တော့ a plus b ပြန်ရေးမယ်ကဲအဆိုရှင်ကျေနှစ်ပိုင်းရတယ်။အလဲရအပေါင်းလေးရဲ့ရှေ့ကတစ်ပိုင်းနောက်ကတစ်ပိုင်းနှစ်ပိုင်းရှိပြီ။အဲ့နှစ်ပိုင်းမှာတူတဲ့ဟာကဘာလဲဆိုရင် a + b ဖြစ်တယ်။အဲ့တော့တူတဲ့ a + b နှစ်ခုကိုပုံထုပ်။ပုံထုပ်တော့ကျန်လေးဟာဒီ x + y ဖြစ်ပါတယ်။ဥပမာနှစ်မှာ 2ax - 3by - 6ay + bx ။ကဲဒီမှာလည်းအတူတူပဲပေါ့နော်။ 2ax + bx ကိုတရွဲမြင်မယ်။ 3by + - 6ay ကိုတရွဲမြင်မယ်။ကဲအဲ့ဒါဆိုရင် 2ax + bx ကိုတူတဲ့ဟာဒီ x ဖြစ်တဲ့အတွက် x ကိုပုံထုံးမယ်ကျန်တာဒီ 2a + b ကဲဒီမှာပုံထုံးမယ့်ဟာက -3y ဖြစ်ပါတယ် -3y နော်ဒီမှာရှေ့မှာ minus ပုံထုံးလိုက်တဲ့အတွက်နောက်ကလက္ခဏာဒီအပေါင်းအဖြစ်ပြောင်းသွားပါတယ်အဲ့တော့ -3y ကိုပုံထုံးတော့ b + 2a ကျန်ခဲ့ပါမယ်ကဲအဲ့ဒါဆိုရင်ဒီမှာလဲ 2a + b ဒီမှာလဲ 2a + b တူနေတဲ့အတွက်ပုံထုံးမယ်ကျန်ခဲ့တဲ့ဟာဒီ x - 3y ဖြစ်ပါတယ်ဒီကျတော့ဒီနားလေးမှာပေါ့နော်အနှုတ်ကနေပြီးတော့ဘာလို့အပေါင်းပြောင်းသွားရလဲဆိုလို့ရှိရင်ဒီနားမှာမှန်မှန်သိကြလို့ရှိရင်ဒီဟာလေးနဲ့ဒီခွဲလေးနဲ့ -3y လေးကိုမြှောက်ပြလိုက်ရင်အပေါ်အကင်းပြန်ရရင်ကိုပြောင်းထားတဲ့ကဏ္ဍလက္ခဏာမှန်တယ်လို့သတ်မှတ်လို့ရတယ် -3y နဲ့ b နဲ့မြှောက်ရင် -3by -3y နဲ့ +2a နဲ့မြှောက်တော့ -6ay ဆိုပြီးတော့ပြန်ရပါတယ်ဘိုင်းနက်ကိုပုံထုတ်လို့ရှိရင်နောက်ကလက္ခဏာပြောင်းပြရပါတယ်။အဲသူကဒီတစ်ခုလုံးပါနော်။ဒီတစ်ခုလုံးရဲ့တန်ဖိုးကမိုင်းနက်ဖြစ်သွားတဲ့အတွက်နောက်ကဟာလေးလိုက်ပြီးတော့ပြောင်းပြရတာဖြစ်ပါတယ်။အဲ့ဒီဘောဒီဟာကိုလေ့ကျင့်ခန်းအဲ 3.10 3.10 လိုက်ချေလို့အများကြီးတွက်ခဲ့ပြီးပြီဖြစ်ပါတယ်။ကလေးကျင့်ခန်း 4.1 မှာအပုံမှန်ဆိုလို့ရှိရင်ပေါ့နော် 24r² ဆိုလို့ရှိရင်ကိုကြိုက်တယ်လို့စာဝဲလေးခွဲလို့ရပါတယ်ဒါပေမဲ့တချို့လေ့ကျင့်ခန်း 4.1 ပုံစံလေးပေါ့နော်တချို့ဒီတိုင်းမှာပုံစံလေးမှာသူကအစစကလုံးလေးတွေစာဝဲကင်းခွဲပြထားတဲ့အတွက်ကိုဖွဲ့ကျင်တယ်လို့ဖွဲ့လို့ခွဲလို့မရတော့ဘူးသူခွဲထားတဲ့ဟာအတိုင်းနောက်မှာရှေ့ရဟာနဲ့ကိုက်အောင်ပြန်ပြီးတော့ခွဲပြရမှာဖြစ်ပါတယ်ကဲ 24rs² ကိုခွဲလိုက်တော့ 24 ကိုစာဝဲခဲ့တော့စနစ်နယ်လေး24ကဲ rs ကိုရှေ့မှာရေးပေးထားတော့နောက်မှာကျန်မဲ့ဟာဒီ r တစ်လုံးပဲကျန်တော့တယ်ဒီနှစ်ခုမြောက်ကြည့်လို့အပေါ်ကအဖြေရရင်မှန်နေဖြစ်ပါတယ် 51h to the power of 4 y square z square ကဲသူပေးထားတာကရှေ့ရဟာကိုပေးထားရှေ့ရခွင်းကိုပေးထားတယ်ပုံနေထဲမှာအဲ့တော့စက္ကွန်3လီ -70 သူပေးထားတာက -70 အဲ့တော့မိုင်ဒီမှာသူပေးထားတာက minus မဟုတ် plus ဖြစ်တဲ့အတွက် minus နဲ့ minus နဲ့မြောက်မှာ plus ရမှာဖြစ်တဲ့အတွက်နောက်ကခဏမှာ minus ပါအမယ်စက္ကွန်3လည်းမြောက်တော့51ကဲ51ကရှင်းသွားရရသွားပြီသူပေးထားတာက h² ပေးထားတာက h to the power of 4 h to the power of 4ဖြစ်အောင် h² ကိုနောက်တစ်ပါးပေါင်းရမလဲဆိုရင် h² ထပ်ပြီးတော့မြှောက်ပြရမယ်။ကဲ y² ကပါပြီ y² ပါပြီ z² ဒီမှာ z တစ်လုံးပဲပေးထားတော့နောက်မှာ z နောက်တဲ့တစ်လုံးလိုတယ်။ 1oh a² b² c² အတူတူပဲသူပေးထားတာက 12abc ပေးထားတယ်ကျေလို့လိုတာက 9abc² -20p³ q to the power of 4အတူတူပဲ 5p²ပေးထားတဲ့အတွက်နောက်ကလိုက်မှာဒီ -4p²q². 42u³vw -6u²vw ပေးထားတယ်။နောက်တစ်ထပ်မြှောက်သွားမှာက -7u. 6p + 4q မှာ2ကိုပုံထုတ်လိုက်မယ်။ p နဲ့ q နဲ့ကလည်းပေါ့နော်မျိုးမတူတဲ့အတွက်ပုံထုတ်လို့မရဘူး။အဲ့တော့2ကိုပုံထုတ်တော့2 3 6 3p + 2q. ab + 3မှာတူလာသည် a ဖြစ်တဲ့ a ကိုပုံထုတ် b + 3. 3c - 3d မှာတူလာသည် 3 ဖြစ်တဲ့ c - d.-4p² + 8p မှာတူလာသည် -4p ဖြစ်တယ်ပုံထုတ်တော့ -4p ထုံးမယ်ကျန်ရတာဒီ q + sorry -4p ကိုလိုက်တော့
2 minus 2 ဖြစ်ရမယ်။ အဲ့ဒါမှ minus 8 ပြီးရမှာဖြစ်ပါတယ်။ ဒီနှစ်ခုကိုမျှောက်ကြည့်လို့ d ဖြစ်ရရင် man နေဖြစ်ပါတယ်။ abc minus ab d တူတာဒီ ab ဖြစ်တယ်။ ကျန်တာဒီ c minus d ဖြစ်ပါတယ်။ ကဲနံပါတ် 1 ကကြည့်။ ကဲလွယ်လွယ်လေးနော်။ ဒီကက 4.1 ပုံစံအကောင်လုံးအတူတူပဲ။ ကဲဒီမှာ 7x into a minus 2 2 into a minus 2 ဒီနှစ်ပိုင်းမှာ 2 ရပါရတယ်။ a minus 2 ဖြစ်တဲ့အတွက် a minus 2 ကိုပုံထုတ် ကျန်ခဲ့တာဒီ 7x plus 2 ဖြစ်ပါတယ်။ 2n into n square plus 1 plus n into n square plus 1 တူတာဒီ n square plus 1 ဖြစ်တဲ့ n square plus 1 ကိုပုံထုတ် 2n plus 3 ကျန်မယ်။ y into a plus 3b minus 3x into a plus 3b a plus 3b ကျန်တယ်။ ကျန်ခဲ့တဲ့ y minus 3x ကိုရေးပေးရမယ်။ t square into s plus 5 plus 7 into s plus 5 s plus 5 ကို t t square plus 7 နဲ့ညောင်း 5c a cube plus b minus a cube plus b a cube plus b ချင်းချင်းတူတယ်။ ကျန်တော့ 5c minus 1 ဆက်လုံး 2 into a plus 3b minus 5x into 3b plus a ကဲဒီမှာဒီနှစ်ခုတူတယ်။ ကျန်ခဲ့တာဒီ 2 minus 5x ကဲဒီမှာလဲ 6c plus 5d တူတဲ့အတွက် 6c plus 5d ကိုပုံထုတ် 2a plus 1 ကျန်မယ်။ ကဲဒီမှာဆိုလို့ရှိရင် 4x into 5a minus 1 ဒီမှာက 5a plus 1 ဖြစ်နေတယ်။ အဲ့ဒီချက်တို့ minus ကိုပုံထုတ်လိုက်ရင် နောက်ကလက္ခဏာဒီပြောင်းသွားမှာဖြစ်ပါတယ်။ ဒီသဘောတရားလေးပေါ့နော်။ အဲ့တော့ဒီသဘောတရားလေးကိုဒီချက်ရှင်းပြရမယ်ဆိုရင် ကျေတော့ဒီချက်က 3 point term rational gain နေပေါ့နော်။ အဲ့ဒါတွေကို polynomial တွေကိုဒီချက်တို့စားခဲ့ကြတယ်။ ဒီချက်က 3 point term 3 point term မှာစားခဲ့တော့ငါဒီချက်တို့ဥပမာ 8 ဆိုလို့ရှိရင် စားလို့ 2 လေးတွေ 8 ဆိုဝင်လိုက်တဲ့ကံမှာဝင်လိုက်တဲ့ gain ကိုဒီချက်တို့ minus လေး တက်ပြီး အဲ့ကြာမှာအပေါ်က 8 နဲ့ဆိုပေါ့နော်။ အောက်က 0 ကျန်မယ်။ အဲ့တော့အစားတော့က तू က 8 ဖြစ်တယ်။ 8 ကို 8 တခုလုံး minus ထည့်လိုက်တော့ သူ့ရဲ့ term ကလုံးလုံးပြောင်းသွားတယ်နော်။ ကျေတော့ဒီ log တခုလုံးကို 8 တခုလုံးကို minus ထည့်ပေးရတာဖြစ်တယ်။ 8 တခုလုံးကို minus ထည့်ပေးလိုက်တော့ minus 8 ဖြစ်သွားတယ်။ အဲ့တော့ဒီချက် 2a ပေါ့နော်။ sorry ဒီမှာဆိုလို့ရှိရင် 5a 5a plus 1 ဟာ 5a plus 1 ကိုကျေတော့ minus ပြောင်းလုပ်မယ်ဆိုလို့ရှိရင် ဒီ minus ပြောင်းလုပ်မယ်ဆိုလို့ရှိရင် 5a plus 1 ကတခုလုံးဖြစ်တယ်။ ဒီတစ်ခုလုံးကို minus ပြောင်းကျင်တာဖြစ်တဲ့အတွက် 8 ရဲ့ 5a လေးတွေ ကွက်ပြီးတော့ပြောင်းခင်လို့မရဘူး။ ဟောဒီ minus ဒီ နောက်က 1 နဲ့လဲဆိုင်တဲ့အတွက် 8 ကို minus 5a ပြောင်းရင် နောက်ကလည်း minus 1 ဆိုပြီးတော့ပြောင်းပေးရမှာဖြစ်ပါတယ်။ အဲ့တော့အဲ့တဘောတရားလေးပေါ့နော်။ 3 point tan တော့အဲ့တဘောတရားလေးပါ။ ခင်ဗျားလည်းဒီမှာ minus ကိုပုံထုတ်လိုက်ပြီးဆိုတော့ လက္ခဏာပြောင်းသွားပြီ။ လက္ခဏာပြောင်းသွားပြီ။ ကိုမမှန်လားမမှန်လားသိချင် minus နဲ့တရားလေးနဲ့မျှောက်ချင်းအပေါ်ကဟာပြန်ရရင် man နေနော်။ အဲ့ဒီမှာကျေတော့ by a 5a minus 1 2 လဲဆိုတော့ကျန်နေပါလိ 4a's minus 1 ဖြစ်တယ်။ 7a's plus 5 plus 4y into 7a plus 5 မှာ 7a plus 5 ချင်း 2 တယ်။ 7 plus 5 ချင်း 2 တဲ့အတွက် 1 plus 4y ကျန်ခဲ့မယ်။ ည 5a's into 3d plus 2c get 3d plus 2c 2 တဲ့အတွက်ပုံထုတ် 5a's minus 6y ကျန်မယ်။ 3ကကြည့် 4my plus 3ny plus hmh plus 6nh ကဲရှေ့ရနှစ်ခုမှာ 2 တဲ့ဟာကလည်း y တူတယ် y တူတော့ y ကိုပုံထုတ် 4n plus 3n နောက်နှစ်ခုမှာ 2 ရာကပါလဲ h အချင်းချင်းတူတယ်။ နောက်ပြီးတော့အခရာ 8 နဲ့ 6 မှာအခရာကိုပုံထုတ်လို့ရတဲ့ဟာရှိနေတယ် 2h 2 လေးဒီဆိုတော့ 8 2hm ဆိုပြီးပြင်ရမယ်။ အပေါ်ကကနန်းနေပဲပြင်ရမယ်။ ဒီနှစ်ခုမြောက်ရင် အပေါ်ကကနန်းပြင်ရရင် man နေနော်။ အဲ့တော့ 4m plus 3n 4m plus 3n 2 ပြီးဆိုတော့ 2h plus y ah minus bh plus 3ay minus 3by ကဲ ရှေ့မှာ ah minus bh မှာဆိုရင် 2 ရာဒီ h ဖြစ်တယ်။ h ကိုပုံထုတ် a minus b 3y minus 3by မှာ 2 ရာဒီ 3y ဖြစ်တယ်။ အဲ့တော့ပုံထုတ်လိုက်တော့ကျန်တာဒီ a minus b ဒီနှစ်ပိုင်းမှာ a minus b a minus b တူတဲ့အတွက်ကျန်ပါသည် h plus 3y ဖြစ်ပါတယ်။ 3ကကြည့် abh minus 4ch minus 2by plus cy ကဲရှေ့ပိုင်းကိုကြည့်မယ်။ ရှေ့နှစ်ခုကိုကြည့်မယ်ဆိုရင် 2 ရာဒီ 4h ကိုပုံထုတ်လို့ရတယ်။ အဲ့ဒီမှာ 4h ကိုပုံထုတ်တာရတယ်။ ဒီမှာဝင်ပါသည် 4 b ကျန်မယ်။ ဒါကဒီမှာ 4h ထုတ်ထားတဲ့အတွက် c တစ်လုံးပဲကျန်ပေးမယ်။ minus ကိုပုံထုတ်ထားလိုက်ပြီး နောက်ကလက္ခဏာ ပြောင်း ပြောင်းရင်ဒီကပြန်ရေးမယ်။ နောက်ပြီးတော့ဒီမှာ 2 ရာဒီ 2by နဲ့ minus cy မှာ 2 ရာဒီ y ဖြစ်တယ်။ ကျန်ခဲ့တော့ 2by minus c 2by minus c
Total 4x minus y. Tongkati. Nazanga ax plus 99 bx minus 50 ay minus 27 by. To the setting go ponto 11x. Setting go ponto rider, setting ali nazanga. X go ponto rider, ejan. Setting go li goes a go. X ponto rider, pjan. Minus 3y go toke at work. Minus 3y go toke at work. Lakana pyame, tongali sanga. Tongoli, nasakun. 5a plus 9b to the 11x minus 3y. 144 ax minus 72 bx minus 84 ay plus 42 by. Kashin na kuma 72x ko pongto la yin. Kuna san ni nali, tia li zan li, x ko pongto la yin. Ejan. Kuna san ni tali, wun bila yin dwa, tibbe jan gyo me. Ro, b. Dima, li zan ni ko pongto. Chani hali, 2a minus b suwa, 2a minus b pongto. 72x minus 42 y, jan ba me. Tong sa. Adu lupe no. N square plus 2n. MB plus 2B, do the way she are in it. M go pong top, M plus 2. B do the way to B, pong top. Dima, now no kuma so in, M plus 2 do the way to M plus 2 pong top, M plus B, now my play. Okay, sale, do the way. Salon sale, salque, alon, do the way. She are both in it, each other be at high and both in it, out do the way she are in it. Okay, tongs are means way. N square, n plus 2, n plus 2, n plus n square. Okay, this is nakuma n m o bong to like the kama, n the long way jammy. 2. N go bong to, 2 plus n. N plus 2 bong to, n plus n jammy. And then ya 4h plus 8h 2 plus 1 plus 2a square. She and nakua 4a to the bong to lo ya. Now can nakua bong to lo miyara u. Do that my body at work. Di nak kuma tu dah di 1 plus 2a square tu dah ada 2 jama di 4a plus 1 jama ni. Nama lekasi, pemilihan mah yang cerai area umi dahre. Thomas tu kan dia mah setujuan pemilih mian ni dapat pare tua. Thomas tu kan dia mah setujuan pemilih macam setujuan pemilih pih maka habis lucu ni so Thomas tu kan area area ni setujuan area guno. Alian ni nenek mian pih apa me area usai. Three area ni two area ni mian do 6a square r square. Ane ane mian do r square. Tu nak kuma dua adi, a square pilih adua, a square upong tau, 6a square minus 1. Yang cerita area logi, tau mas tu kan area area ni, tu yang area aku, no. Alian ni nenem ya, alian ni nenem ya. Alian di 4ab, 4ab, 3ab, ni 2ab ni ada, 4ab ni 4ab ni ada, 60a square b square ya me, 3ab ni 2b ni ada, 6ab square. Nak kuma dua adi, 2ab square pilih adua. Two is go bong to chang ma di ni shi li sa chao e de long me chang e me ma so yin ni tong li chao e a bong to bi so ma ba di wu b square a le bong to bi le so ma ba ro ha ne yang chai thai e yao lo jin ne ke tao ma stu ka ne ma tri gang te bi thai pa no a ro tu a tri gang ma lo jin wu so le dwe tao ma stu ka e di a re ya ni tri gang e di yao no Tiga area di 1 minus 2 c m yang amian pihpare, 5 a ni tu lembah 1 minus 2 a y, dan a 1 minus 2 a y, 1 minus 2 a ko pontol lagi do 20 minus 1 jamam. Di nak kuom yang jin, apa gak api jamam pihpare. Yang cerita area logi, dah mas tiga area o, tiga area o, bang, nama lika jiba. Yang cerita area logi, kolong bang piham, dah mas tiga area o, tiga area o, nak kolong bang piham apa, tu kolong cebiar apa. Tak masuk ke area alian ni nenek ni. Tiga mah,
ตรีกันน่ะปုံเนี้ยมาตรีกันนักคู่ဖြစ်တယ်နှစ်ခုပေါ့เนาะตรีกันนักคู่ဖြစ်နေတယ်ဒါပေမဲ့ကျအဲ့ตรีกันနှစ်ခုလုံးကိုတစ်ခုတည်းဆိုပြီးယူထားလိုက်တယ်အဲ့တော့ตรีกันအေရီယာကဘာမှမတူချေမြောင်အမြင့်အမြင့်ကိုတည်ပြီးအမြင့်ကဝိုင်းဖြစ်တယ်အခြေရပါလို့3x ဖြစ်တာလဲဆိုတော့အဲ့ตรีกันနေမှာตรีกันပုံလေးမှာအခြေပေါ့เนาะအောက်ခြေတစ်ချောင်းလုံးအတွက်သူကပေးမထားအောက်ခြေတစ်ချောင်းလုံးလည်းပေးမ
ထောင်းမှန်စတုကံရဲ့အနံနဲ့သွားတူနေတယ်။ထောင်းမှန်စတုကံရဲ့အနံပေးထားရင်အဲ့ဆိုပြီးတော့အဲ့3ခုပေါင်းတဲ့အတွက်3x ဆိုပြီးတော့ရခဲ့တာဖြစ်ပါတယ်။အခြေက3x အမြင်လေးက y ဖြစ်ပါတယ်။အဲ့တော့ပုံထုတ်လိုက်မယ်ဆိုရင် 3x တူတဲ့အတွက် 3x plus 1 minus 2 y ကျန်ပါမယ်။နံပါတ်ကအယောင်ချေထားတဲ့ area ရဲ့အကုန်လုံးကိုချေထားတယ်။အဲ့တော့တွေ့ရတဲ့နှစ်ခုဖြစ်နေတဲ့အတွက်တွေ့ရတဲ့နှစ်ခု area ကိုပေါင်းပေးရမယ်။1 minus 2အခြေအမြောက်အမြင့် 1 by 2အခြေအမြောက်အမြင့်။အခြေက a အမြင့်က 2b 1 minus 2 4a နဲ့ 2b နဲ့ညောင်။အဲ့ဒီမှာခြေလိုက်မယ်ဆိုရင်ဒီဟာလေးကလွယ်ရယ်နော်